အင်ဂါဂျူတို့ဆ ెల ွတ်ထားတဲ့အာကာသစူဇန်လေးလာယင်ငယ်ဟာဂျူဝေါ်ကိုအောင်မြင်စွာဆင်းသက်နိုင်ခဲ့ပြီလို့အမေရိကန်အာကာသသိပ်ပံအေဂျင်စီနာဆာကကြေညာခဲ့ပါဗါဒဲ။နာဆာကနေလွှတ်တင်လိုက်တဲ့ Insight Moon Tour နဲ့စူဇန်လေးလာယင်ဟာအချိန်6လကြာခင်းနေခဲ့ပြီးနိုဝင်ဘာလ16ရက်နေ့နေ့လယ်ပိုင်းမှာအနီအောင်ဂျူလို့ခေါ်တဲ့အင်ဂါဂျူဝေါ်ကိုဆင်းသက်နိုင်ခဲ့တာဖြစ်ပါတယ်။ယင်ငယ်ဟာဂျူမျက်နှာပြင်ပေါ်ကိုအောင်မြင်စွာဆင်းနိုင်ဖို့အရေးပါလာတဲ့နောက်ဆုံးအချိန်6မိနစ်ခွဲကိုဖြတ်သန်းနိုင်ခဲ့ပါဗါဒဲ။ အဲ့ဒီတော့အခြေအနေကောင်းဝန်ချောင်းကိုအလူလျောက်သတင်းပြန်ပို့ခဲ့ပါဗါရဲ။ဒါအပြင်အင်ဂါဂျူရဲ့မျက်နှာပြင်ကိုရယူထားတဲ့ဓာတ်ပုံကိုလည်းအင်ဆိုင်လီလာရေးရှင်ကပြပိုးခဲ့ပါဗါရဲ။ဒါဟာတမိုင်းမှာအကြီးပါတဲ့အောင်မြင်မှုအဖြစ်သတ်မှတ်နိုင်ခဲ့တယ်လို့အဲ့ဒီအောင်မြင်မှုကြောင့်ကယ်လီဖိုးနီးယားရှိ NASA ထိန်းချုပ်ရေးစခန်းမှလည်းသိပံပညာရှင်တွေကအောင်ပွဲခံခဲ့ကြပါဗါရဲ။ this never gets old <laughs> no it doesn't rob အင်းဆိုင်ရင်ဟာအကာသာရဲမှာမိုင်ပေါင်း301.2တ <laughs> န်းကျော်ခီးနှင်ခဲ့ရပြီအဆိုပါအကာသာရင်ငယ်ကိုပြီးခဲ့တဲ့မေလ5ရက်နေ့ကလေးကလွတ်တင်လိုက်တာဖြစ်တယ်လို့အင်ဂါဂျိုဝေါ်ရောက်ရှိဖို့အချိန်အပြည့်9လ2ပါခီးနှင်ခဲ့ရတာလည်းဖြစ်ပါတယ်အဲ့ဒီရှင်မှာအင်ဂါဂျိုရဲ့အတွင်းပြင်ထိပ်ဖွဲ့စည်းပုံတွေကိုလေ့လာမယ်ငလင်တိုင်းတာဇက် ကျိုးရဲ့အနောက်၅မိုင်အထိအပူချိန်ကိုတိုင်းတာနိုင်တဲ့မီတူးစက်နဲ့ရေဒီယိုလိုင်းထုတ်လွှင့်စက်တွေပါဝင်တယ်လို့သိရပါပါတယ်။